သမရာကြီးသမရာကြီးထံပေးစာရုပ်ရှင်စကားကြီးကိုရွှေ screen application တွင်ဝင်ရောက်ကြည့်ရှုနိုင်ပါပြီ။ရတဲ့အကြောင်းရတော့ဒီဟာဥပဒေဆောင်နေတဲ့နှစ်ပေါင်းများစွာမျက်လုံးစီးခတ်ထားတော့မောင်မမြင်နိုင်တော့ဒါအပြင်ရုပ်ရှင်ကြည့်ရင်ရွှေတင်းကနေဖုန်းပြများကိုလည်းကန်ဆန်းနိုင်ပါပြီရှင်။